video now turn out a video ri chi chin le da so lo shin yin nyama ro ye youtube channel o like and subscribe lou pe bu ma me cha ba ne lo taung so ba de shin a long go chi sit tin ma le tai ne tat ma lo le nyaw le ma le shin now khat tu bo no da khat tu button ni bo ma yi lo khat tu button ni o thauk the me no khat tu button o thauk the de kha ma yu yu thauk the a ne ma tu no khat tu button ja ro ထောက်ထည့်ရင်ဒါဗာမြင်လဲဆိုလို့ရှိရင်နောက်ရင်မြင်ဟုတ်ပြီနော်ဒီနောက်ရင်မြင်အောက်ကို sorry နောက်ရင်မြင်အောက်ကိုဘယ်လောက်အကွာယူလဲဆိုလို့ရှိရင်တလက်မအကွာယူလိုက်တယ်နော်တလက်မအကွာယူလိုက်တယ်သူကပထမအမှတ်ဟုတ်ပြီနော်ဒုတိယအမှတ်ထည့်ဒုတိယအမှတ်ထည့်တဲ့အခါမှာဘယ်ကတိုင်ရမလဲဆိုမှယူလေဘင်းဆုံးကနေစတိုင်ပြရမယ်နော်လေဘင်းဆုံးကနေစတိုင်တဲ့အခါမှာဒုတိယအမှတ်ကို73ပွဲမှာထည့်မယ်သမီးတို့ကအရက်ရှည်တဲ့ခါယူမြင်တဲ့အတွက်ကြောင့်73ပွဲမှာထည့်မယ်ဒုတိယအမှတ်ကိုကြာတော့ဘယ်လောက်မှထည့်လို့ရလဲဆိုလို့ရှိရင်73 73ခွဲမှထည့်လို့ရတယ်နော်73လက်မှကြာတော့အရက်နှိမ့်တဲ့သူတွေထည့်မယ်73ခွဲရကြာတော့အရက်အနေတော်သမားနဲ့မာရီကိုအရက်မြင့်တဲ့သူတွေထည့်ပေးမယ်ဟုတ်ပြီနော်ပြီးရင်ဒီဘက်ပိတ်အစားကနေဘယ်လောက်အကွာရှိမလဲဆိုလို့ရှိရင်ဒီပိတ်အစားကနေဘယ်လောက်အကွာရှိမလဲဆိုရင်ပင့်ရင်3ခွဲရှိမယ်နောက်ကြောကျဲလို့ရှိရင်ဝါရဲဆိုလို့ရှိရင်4လက်မှရှိမယ်နော်သမီးတို့ဆိုမှဒီမှာ3ခွဲပဲရှိပြီးလိုက်မယ်ပိတ်နေတဲ့အတွက်ကြောင့်နော်ဒီကနေဒီကိုဘယ်လောက်ယူမလဲဆိုလို့ရှိရင်ပထမအမှတ်ကိုလည်း3ခွဲဒုတိယအမှတ်ကိုလည်းဘယ်လောက်กว่าယူမလဲဆိုရင်မာရီတို့3ခွဲဟုတ်ပြီနော်ပြီးရင်ယူပြီးရင်မျက်နှာကြောင်ဆွဲချမယ်ဟုတ်ပြီနော်ပြီးရင်ဒီဒုတိယအမှတ်ကနေဟိုဘက်ကို40ဒီဘက်ကို40ယူမယ်ယူပြီးရင်ပထမအမှတ်နဲ့ဒုတိယအမှတ်နဲ့ဆက်မယ်ပထမအမှတ်နဲ့ဒုတိယအမှတ်နဲ့ဆက်မယ်ဒီကနေဒီကို၅လက်မအကွာဆိုတာမရှိတော့ဘူးခတ်တူဆိုရင်နော်ပြီးရင်ဟိုဘက်ကို2စိတ်ယူမယ်ဒီဘက်ကို2စိတ်ယူမယ်ဒီ၄စိတ်ကနေပြီးတော့မှသူနဲ့သူနဲ့ကိုဆက်မယ်သူနဲ့သူနဲ့ကိုဆက်မယ်ဟုတ်ပြီနော်ဒါကခတ်တူရဲ့နောက်ချမ်းပတ်နောက်ချမ်းထောက်ထည့်တာရှေ့ချမ်းထောက်ထည့်မယ်နော်ရှေ့ချမ်းထောက်ထည့်တဲ့အခါမှာပထမအမှတ်ကိုတော့မားတို့ယူနေကြအတိုင်းပဲ10 10ကွဲ17မှာယူမယ်ဒါမျိုး17မှာယူနေကြမလားအဲ့တော့ပထမအမှတ်ကိုယူနေကြပဲ10 10ခွဲ17မှာယူမယ်ဒုတိယအမှတ်ကိုကြတော့နောက်ချမ်းနဲ့တူတူပဲ73ခွဲမှာယူလို့ရတယ်เนาะအရက်အနေငယ်ပေါ်မူတည်ပြီးတော့ပထမအမှတ်ကိုလည်းပိတ်အစနဲ့ဘယ်လောက်အကွာယူမလဲဆိုလို့ရှိရင်3ခွဲဒုတိယအမှတ်ကိုလည်းဘယ်လောက်အကွာယူမလဲဆိုရင်3ခွဲဟုတ်ပြီเนาะပြီးရင်သူ့ကိုဘာလုပ်မလဲမင်းချောင်းဆွဲချပြီးရင်ဟိုဘက်ကို40ဒီဘက်ကို40ဒီအောက်ကိုကြာတော့ဟိုဘက်ကို20စိတ်ဒီဘက်ကို20စိတ်ရှိတယ်ပထမအမှတ်နဲ့ဒုတိယအမှတ်ကလေးနဲ့ဥဆက်ပေးမယ်ဒုတိယအမှတ်နဲ့တတိယဒီအောက်မှတ်စိတ်ကလေးနဲ့ဥဆက်ပေးမယ်ပေါ့ပြီနော်ဒီကြည့်ရမယ်နော်ဒါကကြာတော့အမတို့ခတ်တိုးရှည်ချန်တောက်ထိတ်တာနော်ဟုတ်ပြီအဲ့ဆိုရင်ခတ်တင်နဲ့ခတ်ရှည်တွေတောက်ထိတ်တာပြမယ်နော်ဒီမှာယူခတ်တင်ရဲ့နောက်ချမ်းထောက်ထည့်ပြီးဆိုလို့ရှိရင်ဘာလုပ်မလဲဆိုရင်သူ့ကိုလည်းထူနေလကောင်းမယ်ဒါပါမင်းလေဆိုတော့နောက်ရင်မြင်ဟုတ်ပြီနော်ဒီနောက်ရင်မြင်အောက်ကိုဘလောက်กว่าယူမလဲဆိုရင်တလက်မกว่าယူမယ်သူကပထမအမှတ်ဟုတ်ပြီနော်မတို့ဒါခါမြင်နော်ခါမြင်ကနေမြင်းစောင်းဆွဲချလိုက်တာဘာအမှတ်လဲဒုတိယအမှတ်ဒီကနေဒီကိုဘလောက်กว่าယူမလဲငါးလက်မกว่าယူမယ်လောက်မှလည်းတတိယအမှတ်ပထမအမှတ်ကိုလည်းခတ်တင်ဆိုရင်ပိတ်စနေဘလောက်กว่าယူမလဲ၄လက်မกว่าယူမယ်ခတ်တင်ဖြစ်တဲ့အတွက်ကြောင့်ဒုတိယအမှတ်ကိုလည်း၄လက်မกว่าယူမယ်တတိယအမှတ်ကိုလည်း၄လက်မกว่าယူမယ်ပြီးရင်မာရီတို့ဘာလုပ်မလဲဆိုရင်မျက်စိချောင်းဆွဲချရမယ်ဟုတ်ပြီနော်ပြီးရင်ဒီဒုတိယအမှတ်ကိုလည်းဟိုဘက်၄စိတ်ဒီဘက်၄စိတ်ယူမယ်ယူပြီးရင်ပထမအမှတ်နဲ့ဒုတိယအမှတ်နဲ့ဆက်မယ်ပထမအမှတ်နဲ့ဒုတိယအမှတ်နဲ့ဆက်မယ်ပထမအမှတ်နဲ့ဒုတိယအမှတ်နဲ့ဆက်မယ်ဟုတ်ပြီနော်ဒါကအမတို့မာယူရဲ့ခတ်တင်နောက်ချမ်းဟုတ်ခတ်တင်နောက်ချမ်းထောက်ထည့်ရဟုတ်ပြီနော်ပြီးရင်ခတ်တင်ရှေ့ချမ်းထောက်ထည့်ရပြမယ်ခတ်တင်ရှေ့ချမ်းထောက်ထည့်မယ်ဆိုလို့ရှိရင်လေဘင်းဆုံးကနေစတိုင်းမယ်ပထမအမှတ်ကိုအမတို့ကအရက်နဲ့ရင်10လက်မှအရက်အနေတော်သမားဆို10ခွဲအရင်မြင်နေဆိုရင်စတလမခါနီးကနေပြီးတော့မှမြင်းတချောင်းဆွဲချလိုက်မယ်သူကဒုတိယအမှတ်ဒုတိယအမှတ်ကနေဘယ်လောက်กว่าယူမလဲဆိုလို့ရှိရင်
၅လက်မှကွာရှိမယ်ပထမအမှတ်ကိုလည်း၄လက်မှကွာရှိမယ်ဒုတိယအမှတ်ကိုလည်း၄လက်မှကွာရှိမယ်တတိယအမှတ်ကိုလည်း၄လက်မှကွာရှိမယ်ပြီးရင်ဒီတတိယအမှတ်မှာပဲမတင်နေဘူး၄အောက်ကြီးမြင်ဆွဲချတယ်เนาะဒုတိယအမှတ်ကနေပြီးတော့မှဟိုဘက်ကို၄စိတ်ဒီဘက်ကို၄စိတ်ယူမယ်ပထမမှန်နဲ့ဒုတိယမှန်နဲ့ဆက်ပထမမှန်နဲ့ဒုတိယမှန်နဲ့ဆက်ဒုတိယမှန်နဲ့တတိယမှန်နဲ့ဆက်ဒုတိယမှန်နဲ့တတိယမှန်နဲ့ဆက်ဟုတ်ပြီနော်ဒါကကြတော့ဗာလဲဆိုလို့ရှိရင်ခတ်တင်ရှည်ချမ်းတောက်ထည့်ရခတ်တင်ရှည်ချမ်းတောက်ထည့်ရပြီးရင်မှရေကူးလောက်လေးတစ်ခါလေးဆက်ပြမယ်နော်ရေကူးလောက်ချုပ်မယ်ရေကူးလောက်ချုပ်တဲ့အခါကြလို့ရှိရင်ဗာလို့လဲဆိုလို့ရှိရင်ဒီရိုးရိုးထောက်ဆွဲထားပေးရမယ်ခတ်တင်မှာပဲချုပ်ချုပ်ခတ်တူမှာပဲချုပ်ချုပ်ကြိုက်တဲ့ဟာမှာချုပ်လို့ရတယ်เนาะအဲ့တော့မတို့ပခုံးကနေပြီးတော့မှဘလောက်သွားမလဲဆိုလို့ရှိရင်၄လက်မှဆိုပြီးတော့ဆင်းမယ်เนาะမတို့ဒီပခုံးကနေပြီးတော့မှဒီကိုဘလောက်ဆင်းမလဲဆိုလို့ရှိရင်၄လက်မှဆင်းမယ်၄လက်မှဆင်းပြီးပြီဆိုရင်ဒီမှာပထမ point ရှိတယ်အတွက်လားဒီပထမ point ရှိတယ်အတွက်လားအဲ့ပထမ point နဲ့ဒီ၄လက်မှနဲ့ကိုဒီတိုင်းကိုယ်ကိုယ်လေးဆက်လိုက်မယ်ဟောဘီနော်ဆက်ပြီးရင်သူ့ဟန်ထုတ်မှာနော်ဟောက်တွေအကုန်လုံးစားပြီးဟန်ထုတ်လိုက်မှာကိုလည်းညှတ်ထုတ်ကိုလည်းညှတ်ထုတ်နော်နော်ဒီဒီမှာကြည့်ဒီမှာဘေးလမ်းမှာထောက်ကြံနေတယ်အတွက်လားအဲထောက်ပါစားပြီးညှတ်ထုတ်ပါရှေ့ကျတော့နော်ဟုတ်ပြီနော်အဲ့ဒါကြတော့မှဒီမှာကြည့်ဒီပုံစံတိုင်းလေးရပါတယ်နော်ဓာတ်ကိုစားချပြီးနှက်ထုတ်ပလိုက်တာအဲ့တော့မှဒီဘက်ဘေးမှာမတော့ပိဆပေါ်တင်းနှက်တဲ့အခါမှာဆုတ်စာဘယ်လောက်ချက်မလဲဆိုရင်ဒီစိတ်ချက်မယ်နော်ဒီဘက်ဘေးကနေဆုတ်စာ၄စိတ်ကြီးချက်ပြီးနှက်မယ်ဒီဘက်ကျောက်လည်းထုံပြီး၎င်းမယ်ဆုတ်စာဘယ်လောက်ချက်မလဲဆိုလို့ရှိရင်၄စိတ်လေးကြီးချက်ပြီးတော့မှကြည့်သူတောင်းနဲ့သူဟာနဲ့သူเนาะဒီမှာเนาะအဝင်ကွင်းကြပပတ်လေးချက်သွားမယ်ဟုတ်ပြီเนาะဒါရေကူးတော့ရေကူးတော့ပြီးပြီဆိုလို့ရှိရင်အမတို့ဘာထည့်မလဲဆိုလို့ရှိရင်ခါတော့เนาะတချို့ကကြတော့အဟိုဘယ်လိုပြောမလဲခါတော့ကြတော့များတော့အချင်းခတ်တူပတ်တန်နေမှာထည့်ကြတာများတယ်ဟုတ်ပြီเนาะဒီရေကူးတော့လဲခတ်တူပတ်တန်နေမှာတုံးလို့မရအောင်မဟုတ်ဘူးเนาะတုံးလို့ရတယ်အဲ့တော့အမတို့ဒီမှာအခုခါတော့စားထည့်မယ်เนาะခါတော့စားထည့်မယ်ဆိုလို့ရှိရင်အမကြည့်ကိုဘေးနားမှာအရှိဘယ်လောက်ယူထားလဲဆက်နှက်တယ်မှာဘေးနားမှာဘယ်လောက်ကြံလဲအခုဆို7နှစ်7နှစ်ကြံလဲဆိုတော့တဝဝလိုက်တော့မာကြီးတို့ဘယ်လောက်ဖြစ်သွားမလဲဆိုရင်6လက်မှအဲ့ဒီ6လက်မှနေပြီးတော့မာဒီပထမ point ကိုလာပြီးတော့ဆက်ချလိုက်မယ်ပထမအမှတ်လေးကိုဆက်လိုက်မယ်ဟုတ်ပြီနော်ဆက်လိုက်ပြီးပြီဆိုလို့ရှိရင်ဖိုးဘက်ကို20ဒီဘက်ကို20ရှိမယ်ယူပြီးပြီဆိုလို့ရှိရင်သူ့နဲ့သူ့နဲ့ဆက်မယ်သူ့နဲ့သူ့နဲ့ဆက်မယ်ဟုတ်ပြီနော်ပြီးရင်သူ့မှာတော့ချုပ်မယ်အဲ့တော့ပိဿဘောရောက်လို့ရှိရင်ဒီဘက်ဘေးနားလေးကိုပိုနေတာလေးကိုညှက်ချလိုက်ပြီးပိဿဘောမှာတင်းညက်မယ်။အောက်ကမှတော့ဘယ်လောက်ပိုညက်လဲဆိုလို့ရှိရင်ဒီစိတ်ပိုညက်မယ်။ဘာဖြစ်လို့လဲဆိုတော့ဟိုဘက်နှစ်စိတ်ဒီဘက်နှစ်စိတ်ပါသွားပြီမလား။ပါသွားပြီဖြစ်တဲ့အတွက်ကြောင့်သူ့ကိုဒီတိုင်းလေးခောက်ထားပေအပ်လေးနဲ့ထိုးထား။ထိုးထားပြီးဒီဘက်ဘေးနားပိုနေတဲ့ဟာကိုညှက်ချပလိုက်။ပိဿဘောမှာဒီလောက်မှာချုပ်စာလေးစိတ်ထပ်ထုတ်ပြီးတော့ညက်မယ်။ဟုတ်ပြီနော်တကယ်လို့မတို့ဒီခါတော့ကိုထည့်ခြင်းနဲ့ဆိုလို့ရှိရင်ဒီရိုးရိုးတော့ကိုချုပ်ဆရာမလို့တော့ဒီရိုးရိုးတော့ကိုခါတော့ကိုဆိုလို့ရှိရင်နှုတ်ရခြုံထွက်ပြီးအုံထွက်နေလိမ့်မယ်နော်အဲကြောင့်ဒီခါတော့ကိုလိုခြင်းနဲ့ဆိုလို့ရှိရင်ဒီရိုးရိုးတော့ကိုချုပ်ဆရာမလို့ဘူးဒီခါတော့လေးဒီဘက်တစ်ဖက်ဒီဘက်တစ်ဖက်ထည့်ပေးလိုက်လို့ရှိရပြီဟုတ်ပြီနော်ဒီလိုမျိုးလေးဖြစ်သွားမှာပေါ့ခါတော့ကိုဒီဘက်မှာတစ်ဖက်ဒီဘက်မှာတစ်ဖက်ဖြစ်သွားမယ်ဟုတ်ပြီနော်ရိုးရိုးထောက်ထည့်စရာမလိုဘူးဟုတ်ပြီနော်ရေကူးထောက်ချုပ်မယ်ဆိုလို့ရှင်လေရေကူးထောက်တိုင်းမှာချုပ်လိုက်ရိုးရိုးထောက်ချုပ်စရာမလိုတော့ဟုတ်ပြီနော်ရမယ်နော်ဗီဒီယိုနောက်ထပ်ဗီဒီယိုတွေကြည့်ချင်သေးတယ်ဆိုလို့ရှင်ရင်ညီမတို့ရဲ့ YouTube Channel ကို Like and Subscribe လုပ်ပေးဖို့မမေ့ကြပါနဲ့လို့တောင်းဆိုပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်တိုက်နေတတ်မယ်လို့လည်းညောင်းလင်းပါတယ်ရှင်မွတ်